ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့အားလုံးရဲ့အနာဂတ်အတွက်ပါပဲဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်အာနာကိုလက်နက်အားကိုနဲ့တင်ခဲ့ပြီးခုတော့တိုင်းပြည်စုပ်ပြတ်တက်သွားခဲ့ပါပြီတကယ်တော့ကွန်တိုရဲ့မှန်တယ်ထင်ရင်ပြည်သူတွေငြိမ်းချမ်းစွာဆန္ဒပြနေတာကိုအကြမ်းဖက်ဖြိုကွဲစရာမလိုပါဘူး ငါတို့ကနိုင်ငံအတွက်ကောင်းဖို့လုပ်နေတာဆိုရင်မီဒီယာကိုလည်းကြောက်နေစရာမလိုပါဘူးဖုန်းတွေကိုလည်းကြောက်စရာမလိုသလိုအပြစ်မရှိအပြစ်ရှာဘယ်ဆိုရမှမလုပ်တဲ့ပုံစံမျိုးသုံးပြီးမှစစ်စရာလည်းမလိုပါဘူးငါတို့ကဒီမိုကရေစီကိုလိုလားတယ်ဒီမိုကရေစီစနစ်ကိုကျင့်သုံးမယ်ဆိုရင်လည်းဆက်သွယ်ရေးကွန်ရက်တွေပိတ်စရာမလိုပါဘူး ဒရင်မှန်ကန်ကြီးပီအက်ဆိုင်စလောင်းတွေတိမ့်ဖြုတ်လုပ်เสียမလိုပါဘူးပြီးတော့ငါတို့လုံးသမျှအောင်မြင်နေတဲ့ထင်ရင်ပြည်သူကိုအကျိုးမပြုတဲ့ဥပဒေတွေထုတ်เสียမလိုသလိုလူတွေကိုပြစ်တက်เสียမလိုပါဘူးတေသွားတဲ့ပြည်သူအလောင်းတွေကိုလူเสียမလိုပါဘူးငါတို့လုံးသမျှပြည်သူအပေါ်စေတနာထားပြီးမှလုပ်နေတယ်လို့ယူဆရင်နိုင်ငံတကာကနေဘုံကျဲမှာစိုးလို့ စေယုံတွေကြောင်းတွေမှာကြက်ကုတ်ကြက်ခဲကုတ်ကတ်နေစရာမလိုပါဘူးပြောချင်တာကလုတ်ရက်ကမမှန်စေတနာကမပါပြည်သူအပေါ်လက်နက်အားကိုးနဲ့အနိုင်ကျင့်တက်ဖြတ်တာကလွဲလို့နိုင်ငံကိုအုပ်ချုပ်ဖို့ဘာရည်ချင်းတွေများရှိလို့အာဏာလုယတာလဲတလားတကြိမ်ပုံမှန်ဖွင့်ရမယ်ထီတောင်မယောင်းတတ်ဖဲနိုင်ငံတိုးတက်အောင်ဘလို့စိတ်ကူးတွေနဲ့လုပ်မှာလဲ လက်နက်ကင်ပြီးမှလှုပ်ချင်ရလှုပ်စိတ်ကူးတဲ့ပေါ်သမျှအတွေးတွေကိုဥပဒေလို့ပြောပြီးလှုပ်ချင်ရလှုပ်ဖမ်းချင်တယ်လို့ဖမ်းတတ်ချင်တယ်လို့တတ်ဖြက်စီးချင်သမျှဖြက်စီးနေတာအခုဆိုရင်ရပ်ပေါင်းတရာပြည့်ခဲ့ပြီတနက်ကြီးတွေကင်ပြီးလှုပ်ခွင့်ရနေတာတော့ဘာများအောင်မြင်အောင်ဆွမ်းဆောင်နိုင်လို့လဲတိုင်းပြည်အုပ်ချုပ်ဖို့ဆိုရင်ပြည်သူအပေါ်မေတ္တာစေတနာထားပြီး ရင်ဝယ်သားလို့သဘောထားရတဲ့ဆိုတာရောသိကြလို့လားခုတော့လှုပ်ချင်တာကဘရင်လှုပ်နေတာကအကျန်းဖတ်လူသက်သမားနိုင်ငံနဲ့ပြည်သူကိုဆင်းရဲတွင်နဲ့တွန်းချပြီးမှမအောင်မြင်တဲ့ကိစ္စရက်တွင်နဲ့လူတက်တဲ့အလုပ်တွေကြီးလှုပ်နေပြီးနိုင်ငံတိုးတက်အောင်ဝိုင်းဝန်းကြိုးပမ်းကြဖို့ပြည်သူတွေကိုဘယ်လိုစီယုံကြမှာလဲအရေးချင်းမရှိပဲလက်နက်ရှိရင်လူတက်ပြီးမှ နိုင်ငံခေါင်းဆောင်လှုပ်လို့ရမယ်ထင်နေတဲ့စိတ်ကူးတွေကိုရဲလိုက်ကြလူစိတ်ရှိနေသေးရင်ငါတို့လှုပ်ခဲ့တဲ့လှုပ်ရက်တွေကြောင့်တိုင်းပြည်ဘယ်လိုဖြစ်နေပြီလဲပြန်ကြည့်လူတက်ပြီးထီးနန်းလူယူမယ်ပုံကန်သူမှန်သမျှတက်ဖြတ်ပြီးဘရင်လုံးမယ်ဆိုတဲ့အတွေးမျိုးကတော့ဗရေတရစ်ခေနှောင်းပိုင်းမှာပဲကောင်းပါလေမှတ်တမ်းမရမှန်သမျှမီးရှို့ဖြက်စီးပြီးငါဘရင်ငါရေးချင်ရရေးပြီးထားခဲ့မယ
से सोबी लोलो या बारे खुलो आईडी खेजीरे या मारो लूरे म्याजी तबी मा पहिन लोपो जुरा मफ्ये नाइनो दलु पिदुरे आलो गाले लोवा लखन जा मा मो बाऊ पिदुरे गारो नागे ट्व येगों येगन सल्ले ताइपुए विंदुआ जा मा बा आलो ये नागे ट्व बा येरो बों आउया में यो मा येस चैंप से आनाशिन सने अपी अबाई चासो वामें